သာသနာထွန်းနဲ့တို့မြမကြီးစဘူဒီပါလက်ရတောင်ကျွန်းမာတီအော်ထူးမြတ်သည်ဘုံတကူကျွဲသည်အတူမရှိတဲ့ဗုဒ္ဓဇံပေသာသနာတော်ထွန်းမေဒီသူတော်ကောင်းတရားတွေအမှန်မစိတ်သုံးတဲ့တို့တိုင်းပြည်အကျင့်စရဏတွေအထူးကောင်းဖို့လိုအပ်သည်သူတော်ကောင်းကြီးတွေအမှန်မစိတ်သုံးတဲ့တို့တိုင်းပြည်ဝိဇ္ဇာဆောက်ရှောက်မိုင်းမလို့အနေရကင်းမြည်မကောင်းသူပဲကောင်းသူကဲမမတဲ့ဝရစိန်တနည်းတရားဆောင်တဲ့ဖယားသာသနာတဝက်ခရီးမာတီယုံယုံကြည်ကြည်ယရနာသုံးပါးစီကပ်ဖို့လို၏မစိတ်သုံးတဲ့တို့တိုင်းပြည်အကျင့်စရဏတွေအထူးကောင်းဖို့လိုအပ်သည်သူတော်ကောင်းကြီးတွေအမှန်မစိတ်သုံးတဲ့တို့တိုင်းပြည်ဝိဇ္ဇာဆောက်ရှောက်မိုင်းမလို့အနေရကင်းမြည်မကောင်းသူပဲကောင်းသူကဲမမတဲ့ဝရစိန်တနည်းတရားဆောင်တဲ့ဖယားသာသနာတဝက်ခရီးမှာ